Radio Veritas Asia Myanmar Service ရန်ကုန်ကိုင်းကျုပ်သာသနာလုံးဆိုင်ရာသာသနာပြုကလေးသင်ငယ်များအသင်းမှကြီးမှုကျင်းပသောပထမဆုံးအကြိမ်မြောက်မိဘပွဲနှင့်ဂုံပြုပကြီနှင့်စာကြီးစာကုန်းပြိုင်ပွဲကျင်းပခဲ့ခြင်းတည်းရန်ကုန်ကိုင်းကျုပ်သာသနာပြုကလေးသင်ငယ်များ၏မိဘများပွဲနှင့်ဂုံပြုပကြီနှင့်စာကြီးစာကုန်းပြိုင်ပွဲစုပွဲပွဲအခမ်းအနားကိုဇူလိုင်လ31ရက်နေ့နံနက်10နာရီကစိန့်မေရီကက်သီဒရယ်ဘုရားကျောင်းကြီး၌ပြုလုပ်ခဲ့ပါသည်ရန်ကုန်ကိုင်းကျုပ်သာသနာလက်ထောက်ဆရာတော်ဂျွန်စောယိုဟန်အားလည်းနှုတ်ဆက်ဂါရပြုခဲ့ကြပါသည်သာသနာတစ်ခုလျင်တော်ဝင်ခံတဦးနှင့်ကလေးသူငယ်ကိုယ်စားလှယ်5ဦးတက်ရောက်ခဲ့ကြပါသည်အထက်တန်းအစစ်စာစီစာကုန်းပြိုင်ပွဲ၌ပထမဆုကိုတန်ရှင်းသောအိမ်တော်စုဘုရားကျောင်းဖိုးကံဘေးမှရော့စ်ခိုင်မြဲသူဒုတိယဆုကိုမင်းပညာရှိ3ပါးဘုရားကျောင်းခဝဲချံမှဖလိုမီနာဤသစဉ်တွင်တတိယဆုကိုစိန့်မေရီကက်သီဒရယ်မှာဗရိုနီကာမြတ်ဖူးပွင့်ထွန်းအလယ်ရန်အစ်စာစီစာကုန်းပြိုင်ပွဲ၌ပထမဆုကိုစိန့်ဂေဘရယ်ဘုရားကျောင်းမြောက်ဥက္ကလာမှဖော့စတီနာခိုင်ဆုဝေဒုတိယဆုကိုဖာတီမာဘုရားကျောင်းမြေနီကုန်းမှမာရီယာရီမွန်အေတတိယဆုကိုစိန့်အက်ဒရက်ဘုရားကျောင်းမင်္ဂလာတုံးမှခရစ်စတီနာစန်တော်ရာငိမ်းမူလာတန်းအစ်စ်ပကြီပြိုင်ပွဲ၌ပထမဆုကိုစိန့်ဂေဘရယ်ဘုရားကျောင်းမြောက်ကလာမဂျွန်တူတူဒုတိယဆုကိုစိန့်ပီတာနှင့်စိန့်ဘောဘုရားကျောင်းအင်းစိန်မှာပီတာမင်းချစ်အောင်တတိယဆုကိုတန်ရှင်းသောကလေးသင်ငယ်များဘုရားကျောင်းတောင်တော်ကုန်းမှချမ်းမြစ်နေကြီးအတီတီတို့ကရရှိခဲ့ကြပါသည်အဆိုပါပြိုင်ပွဲပြုလုပ်ပေးရခြင်းအဓိကရည်ရွယ်ချက်ဟာလက်ရှိဖြစ်နေတဲ့မိသားစုများရဲ့အခြေအနေများကိုသုံးသပ်ခဲ့ပြီးဒီပွဲကိုပြုလုပ်ပေးခဲ့ခြင်းဖြစ်ကြောင်းအဓိကကမိဘတွေရဲ့ပေးဆက်အနိနာခံတဲ့မေတ္တာတရားတွေကိုသားသမီးတွေကိုသိစေခြင်းပြီးမိဘများအနေနဲ့လည်းသားသမီးများရဲ့ခံစားချက်တွေကိုအလေးနက်ထားစေချင်တာကြောင့်ယခုကဲ့သို့ပြုလုပ်ပေးခဲ့ခြင်းဖြစ်ကြောင်းကိုရန်ကုန်ကမ်းကျုပ်သာသနာရဟမင်းကြီးဆိုင်ရာသာသနာပြုကလေးသူငယ်များအသင်းဥက္ကရာမက်အစ္စဘဲလာပြုံးပြုံးအောင်ကပြောပြခဲ့ပါတယ်ဆက်လက်ပြီးလည်းမက်ပြုံးပြုံးအောင်ကပြန်ပွဲပြုလုပ်ပေးခြင်းအဖြစ်သူမအနေနဲ့မျက်ရည်ကျသည့်အထိဖြစ်ပျက်ခဲ့ရတဲ့အဖြစ်အပျက်တစ်ခုကိုလည်းပြန်လည်ဖွေများခဲ့ပါတယ်။ပြန်ပွဲမှာဆူရခဲ့တဲ့သမီးလေးတစ်ယောက်ရဲ့အဖေနဲ့အမေဟာကွဲနေကြောင်းထိုသမီးလေးကသူ့ရဲ့ခံစားချက်တွေကိုရေးသားပြီးပြန်ပွဲဝင်ခဲ့ကြောင်းသူမဟာဆူရရှိသူစည်ရဲများထဲမှာပါဝင်ခဲ့ပြီးထိုကလေးရဲ့မိဘများကလည်း၎င်းတို့သမီးရေးသားခဲ့သောပြန်ပွဲဝင်စာစီစာကုန်းကိုဖတ်ပြီးပြန်ပေါင်းသွားခဲ့ကြောင်းဆုတက်ယူသည့်နေ့၌ထိုကလေးငယ်၏ဖခင်နှင့်မိခင်မှာအတူတကွတက်ရောက်လာတာကိုလည်းတွေ့ခဲ့ရကြောင်းကိုရန်ကုန်ကိုင်းကျုပ်သာသနာပြုကလေးသူငယ်များအသင်းဥက္ကရာမက်အစ္စဘဲလာပြုံးပြုံးအောင်ကပြောပြခဲ့ပါတယ်ရန်ကုန်ကိုင်းကျုပ်သာသနာပြုကလေးသူငယ်များဤမိဘပွဲနှင့်ပကြီနှင့်စာစီစာကုန်းပြိုင်ပွဲကိုဇူလိုင်လ19ရက်နေ့ကစိန့်ထရီဇာဘုရားကျောင်းအလုံး၌ကျင်းပပြုလုပ်ပေးခဲ့ခြင်းဖြစ်ပါတယ်။ပြိုင်ပွဲသို့သာသနာအုပ်စု22ခုမှကလေးသူငယ်ပေါင်း59ဦးပါဝင်ရှင်ပြိုင်ခဲ့ကြပါတယ်။ပကြီ18ဦးနှင့်စာစီစာကုန်း42ဦးဝင်ရောက်ရှင်ပြိုင်ခဲ့ကြပြီးဆုရရှိသူစုစုပေါင်း9ဦးရှိခဲ့ပါတယ်။ယခုပြိုင်ပွဲသည်ရန်ကုန်ကိုင်းကျုပ်သာသနာလုံးဆိုင်ရာသာသနာပြုကလေးသူငယ်များအသင်းမှကြီးမှုကျင်းပသောပထမဆုံးအကြိမ်များမိဘပွဲနှင့်ဂုံပြုပကြီနှင့်စာစီစာကုန်းပြိုင်ပွဲဖြစ်ကြောင်းသိရှိရပါသည်။ကျွန်မကတော့ပင်ကီသီရီကျော်ပါ။